ားလုံးပဲမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ်ဆောင်းပါးလေးကတော့တော်လှန်ရေးသစ္စာဆိုတဲ့ဆောင်းပါးလေးဖြစ်ပါတယ်တော်လှန်ရေးသစ္စာအဲ့ဒီတုန်းကဒေါက်တာဘမော်ကိုအဓိပတိဘမော်လို့ခေါ်ကြတယ်ဒါဒုတိယကမ္ဘာစစ်ကာလတုန်းကမြန်မာပြည်ကြီးဂျပန်လက်အောက်ကိုကျောက်ရောက်နေတဲ့အချိန်မှာပေါ့ဒေါက်တာဘမော်ကအဓိပတိဘမော်ဖြစ်ခဲ့တာအဲ့ဒီမတိုင်ခင်မှာအင်္ဂလိပ်လက်ထက်ပေါ့နော်အင်္ဂလိပ်လက်ထက်မှာဒေါက်တာဘမော်ကဗမာလွတ်လပ်ရေးချက်ချင်းပေးဆိုပြီးတော့တောင်းဆိုခဲ့တယ်အင်္ဂလိပ်တွေအဲ့ဒါကြောင့်မို့ဒေါက်တာဘမော်ကထောင်ကျတယ်ဒေါက်တာဘမော်ကထောင်ကျပြီးတော့ဒီမိုးကုတ်ထောင်ထဲကိုပြောင်းခံရတယ်သူမိုးကုတ်ထောင်ထဲကိုအပြောင်းခံရတော့ဘုဘုတ်ထောင်ထဲကနေပြီးသူရှုပ်ဖြတ်ပြီးတော့ဖတ်ပြေတယ်။ဒါကြောင့်အင်္ဂလိပ်အစိုးရကဒေါက်တာဘမော်တွေ့ရတဲ့နေရာမှာပြစ်သက်ဖို့အမိန့်ထုတ်လိုက်တာ။ဒေါက်တာဘမော်ဟာတကယ်ကိုအာဃာတလို့ဖြစ်ပါရဲ့။အဲ့လိုပဲဒီဂျပန်အစိုးရကပေးတဲ့ဒီရွှေရည်တိမ်လွတ်လပ်ရေးမှာဒေါက်တာဘမော်ကဂျပန်အလိုတော်ရှိနေရာမှာနေရတဲ့နိုင်ငံတော်အဓိပတိယာဒူးကိုယူရပြန်ရောအဲ့ဒီယာဒူးကိုယူထားတဲ့အချိန်မှာဘိုးချုပ်အောင်ဆန်းကစစ်သေးနာပတိချုပ်ဖြစ်တယ်။အဲသူတို့ဟာ1942ခုနှစ်ကနေပြီးတော့1945ခုနှစ်အထိဒီဖက်စစ်တော်လှန်ရေးနဲ့မရောက်ခင်အထိပေါ့နော်။ဒီဘိုးချုပ်အောင်ဆန်းနဲ့ဒီပျောက်ကြားတပ်ဖွဲ့ခေါင်းဆောင်တချို့ဟာလျှို့ဝှက်ပြီးတော့ဆွေးနွေးပွဲအများကြီးလုပ်ခဲ့ကြတယ်။အဲ့ဒီတည်ငြိမ်ဟာအပြင်းကိုလုံးဝမပေါက်ခဲ့ဘူး။ဒါကြောင့်မို့ဂျပန်လေးကလုံးဝမသိခဲ့ဘူး။အဲ့ဒီတုန်းကဒီဗမာစစ်တပ်ဆိုလို့ရှိရင်ဗမာစစ်တပ်လို့သာနာမည်ရှိပေမဲ့ဗမာစစ်တပ်ကလည်းအားလုံးကဂျပန်ဝှစ်ဆုံနေဝှစ်ပြိုနေခဲ့ရတယ်။သူတို့တွေကဒီဂျပန်စစ်သားတွေလိုမျိုးမြင်းချီရတယ်၊ဓားကန်ရတယ်ပြီးတော့သူတို့တွေကိုဒီဂျပန်ဘက်ကမျက်စိတောက်ထောက်ပြီးတော့ကြည့်နေတာအဲ့တော့သူတို့ကဘာလုပ်ရလဲဆိုတော့ဒီအိမ်တိမ်မှာအရက်စုတောက်ချောင်အရက်တွေစုပြီးတောက်ချောင်ဆောင်ရတာမျိုးလို့အဲ့လိုမျိုးအမျိုးမျိုးလုပ်ပြီးတော့တွေ့ကြတယ်ဆွေးနွေးကြတယ်သတင်းတွေဖလှယ်ကြတယ်အဲ့ဒီလျှို့ဝှက်ချက်ကလုံးဝမပေါက်ကြခဲ့ရ3နှစ်နေပါ1942ကစပြီးတော့1945ခုနှစ်ထိအဲ့ဒီအချိန်တနေ့ပေါ့နော်ဒီစစ်တပ်ထဲမှာအခမ်းအနားတစ်ခုပြုလုပ်တယ်အဲ့ဒီအခမ်းအနားကညာဘက်မှာပေါ့နော်ဒီတပ်မတော်အရာရှိတွေကိုအငိမ့်နဲ့ကပြပြီးတော့ဖျော်ပြရတာအဲ့ဒီဧကံဘွယ်ကိုအစိုးရဖြစ်တဲ့အဓိပတိဒေါက်တာဘာမော်ကလည်းအမှသူကဒီအဲ့ဒီကိုလာရတာပေါ့နော်ဒေါက်တာသူကအစိုးရဆိုတော့ဒီလိုမျိုးပေါ့နော်သိခါရှိရှိပေါ့အဲ့ဒီကိုလာတက်တာအဲ့ဒီပွဲမှာစစ်သင်္နာပတိချုပ်ဖြစ်တယ်စစ်သင်္နာပတိဖြစ်တယ်ဘူချုပ်အောင်ဆန်းလာတက်တယ်အဲ့ဒီအခမ်းပွဲမှာပေါ့ဒီဗမာတပ်မတော်ရဲ့ထိတ်တန်းတက်မှုတွေကအဲ့ဒီပွဲကိုလာတက်ရတယ်ပြီးတော့အခြားနယ်ကစစ်ပွဲကြီးလည်းအများကြီးလာတက်ရတယ်အဲ့ဒီအချိန်မှာဒီဗမာစစ်တပ်ဘက်ကစစ်ပွဲကြီးကဒေါက်တာပါမော်ကိုကြည့်လို့မရအောင်ဘာကြောင့်လဲဆိုတော့ဒေါက်တာပါမော်ကဂျပန်နဲ့နှိစက်တယ်ဂျပန်အလိုတော်ရှိသူရောအမြင်မကြည်မလင်ဖြစ်တယ်အဲ့ဒီအချိန်မှာဘိုးချုပ်အောင်ဆန်းကတော့သိတယ်ဒေါက်တာဘမောကဒလန်မဟုတ်ဘူးဆိုတာသိတယ်ဆိုအဲ့ဒီအချိန်မှာဘာလို့ဖြစ်လဲဆိုတော့အရမူးနေတဲ့ဘူမြဟန်ကအဓိပတိဒေါက်တာဘမောကိုအငိတ်မင်းသမီးနဲ့တွဲပြီးသရှင်းဆိုဖို့ဆိုပြီးတော့တမင်သက်သက်တောင်းဆိုလိုက်တယ်အဲ့ဒါကိုကျန်တဲ့လူတွေကလည်းဘေးတီးတယ်သူတို့ရဲ့အဓိကရွေချက်ကဘာလဲဆိုတော့ဒေါက်တာဘမော်ကိုသူတို့သိခါချမယ်။နောက်ဆုံးဒေါက်တာဘမော်ကိုဒီလိုမျိုးမင်းသမီးနဲ့ကရဲဆိုပြီးအစိုးရတယောက်ပြင်ပြီးတော့မင်းကအစိုးရတယောက်မဟုတ်ဘူးပေါ့။ဒီလိုမျိုးကကြည်တဲ့နဲ့တွဲကားတဲ့အစ်စင်မရှိရဲဆိုပုံစံမျိုးသိခါချတာ။နောက်ဒေါက်တာဘမော်ကနောက်ဆုံးညင်းလို့မရတဲ့အဆုံးမှာတော့သူကစင်ဘော်ကိုတက်ပြီးတော့ပြင်သစ်လို့လည်းရမ်းတော်တယ်ဆိုတော့ပြင်သစ်တဲ့ချင်းတစ်ပုဒ်ကိုသူကစိုးလိုက်တယ်ဒါပေမဲ့အရင်မူးနေတဲ့တက်မှုတွေကဒေါက်တာဘာမောင်ထပ်ပြီးရစ်တယ်။
အဲ့ဒီအချိန်မှာဘူချောက်အောင်ဆန်ကဘာလုပ်လိုက်လဲဆိုဒီတော်လိုင်းရေးကိစ္စတွေဒီတိုင်းသာဆိုတော်လိုင်းရေးကိစ္စတွေရှိမိတော့မယ်ဆိုစိုးရိမ်ပါတယ်ဒါကြောင့်ဘာလုပ်လိုက်လဲဆိုသူစူစူအောင်အောင်နဲ့စင်မို့သူတက်ပလိုက်တယ်တက်ပြီးတော့မင်းသမီးလက်ကိုဆွဲပြီးကိုယ့်ရောက်ကားရည်သူရှောက်ကားပလိုက်တယ်အဲ့ဒီကြတော့တမှုတွေအကုန်လုံးငြိမ်သွားခဲ့တယ်အဲ့ဒါကြောင့်မလို့ပြုတ်ဝက်ချက်ဆိုတာဒီစစ်တပ်တစ်ခုမှာပြုတ်ဝက်ချက်ဆိုတာတိတ်ကိုပြီးပြီးတော့မပေါက်ကြားရအောင်အဲ့ဒီလိုမပေါက်ကြားခဲ့လို့ကျမတို့မြန်မာနိုင်ငံမှာတော်လှန်ရေးနေ့ဆိုတာအောင်မြင်စွာဖြစ်ပေါ်ခဲ့တာဖြစ်တယ်။ဒါကြောင့်လျှို့ဝှက်ချက်ဆိုတာပါလေ။လျှို့ဝှက်ချက်ဆိုတာရေဘူးရအဖြစ်ရေချက်ရှိရှိဖုံးကွယ်ထားတဲ့အကြောင်းအရာတစ်ခုဆိုလို့ရေရွက်ရှိပါတယ်။ရေချက်ရှိရှိနဲ့ဖုံးကွယ်ရမှာဖြစ်တယ်။ဒီ James Bond ရုပ်ရှင်တွေကိုကြည့်မယ်ဆိုလို့ရှိရင်ကျမတို့ဒီ The Show တွေအများကြီးပါတာကိုပြင်ပကြမယ်။ဒီထောက်နှမ်းရေးဒီထောက်နှမ်းရေးတွေကသတင်းအချက်အလက်တွေစူးစောင်းပြီးတော့ဒီတချို့လုပ်ငန်းစဉ်တွေကိုလုပ်ကြတယ်အဲ့လိုမျိုးပေါ့နော်စိတ်ဝင်စားကြရဒီလိုမျိုးရုပ်ရှင်ပေါ့နော်အဲ့လိုမျိုးတွေအများကြီးတွေ့မှုကြတယ်အများကြီးကြည့်မှုကြတယ်ဒီလျှို့ဝှက်ချက်တွေရဲ့အစိတ်အပိုင်းဟာနိုင်ငံတော်လျှို့ဝှက်ချက်ပုံစံမျိုးတွေဖြစ်တယ်စစ်ပွဲဖြစ်နေတဲ့အတော်အတွင်းဆိုပြီးလျှို့ဝှက်လှုပ်ဆောင်မှုတွေဟာသိပြီးတော့အရေးကြီးတယ်ဒီစစ်ပွဲဖြစ်နေတဲ့အတော်အတွင်းဆိုပို့ပြီးတော့ဆိုတယ်ဒီလျှို့ဝှက်ချက်တွေဟာဒီစစ်ပွဲကိုအဆုံးသတ်ဖို့အမှန်တကယ်မရှိမဖြစ်လိုအပ်တဲ့အရာတွေလည်းဖြစ်တယ်။ဒါကြောင့်မလို့ဒီနိုင်ငံတကာမှာအရှိကကပြတဲ့စက်ခုံနဲ့နိုင်ငံတကာရဲ့လျှို့ဝှက်ချက်တွေတင်ထားတဲ့ဒီနောက်ကွယ်ကဇက်စင်ဆိုတာဇက်စင်နှစ်မျိုးအမြဲတမ်းရှိတယ်။ဒီနောက်ကွယ်ကဇက်စင်မှာနေခဲ့တဲ့သူတွေအားလုံးကအနစ်နာခံရတယ်။ဒီလှုပ်ဝှက်ချက်တွေကိုရင်ဘတ်ထဲမှာတည်ပြီးထားရတယ်။ပြီးတော့အရှိမရှိတဲ့ပြည်သူတွေကိုချပြတဲ့ဇက်ခုံရှိုးပွဲအတွက်တယောက်နဲ့တယောက်အပြေးအလွှာညှိနှိုင်းရတယ်။ဒါပေမဲ့ပြည်သူတွေကဇက်စင်နောက်ကွယ်မှာလှုပ်ရှားမှုတွေကဘာတွေလဲဆိုတာသိချင်ကြတယ်။ဘာကြောင့်လဲဆိုတော့မသိရတဲ့အတွက်သိစိတ်ဝင်စားကြတယ်။သိချင်ကြတယ်။အဲ့ဒီနောက်ကွယ်ဇက်စင်မှာလည်းမတရားမှုတွေအများကြီးရှိတယ်။တယောက်တယောက်နဲ့ဆွဆွဲမှုတွေရှိတယ်။တယောက်တယောက်နဲ့တိုက်ခိုက်မှုတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့မတရားမှုဆိုတာနေရာတိုင်းမှာရှိတယ်။ဒေါက်တာပေါ့မော်ကိုကို့အချင်းချင်းဝိုင်းပြီးတိတ်ခါချသလိုပေါ့။အဲ့ဒီအချိန်ဒေါက်တာပေါ့မော်ဟာဂျပန်အလိုလိုကြီးမဟုတ်တဲ့အကြောင်းကိုစိတ်လိမ်မှန်မှန်နဲ့ပြောခဲ့တယ်ဆိုလို့ရှိရင်ကျမတို့မြန်မာပြည်မှာတော်လှန်ရေးကြီးဆိုတာတော်လှန်ရေးနေ့ကြီးဆိုတာဖြစ်မလာတော့ဂျပန်တွေကဒီလျှို့ဝှက်ချက်တွေအကုန်လုံးတိပြီးတော့အကုန်လုံးကိုဖမ်းသွားလိမ့်မယ်။ဒါပေမဲ့လျှို့ဝှက်ချက်တွေတိခဲ့တဲ့အတွက်ကျမတို့ဒေါ်လာရေးနေဆိုတာကျမတို့ရရှိခဲ့တာဖြစ်တယ်။ဒါကြောင့်ပြည်သူတွေကအရှိဇက်တင်မြင့်မှာကနေရဲ့အရှိဇက်တင်မြင့်ပေါ်ကအရာတွေပဲမြင်နိုင်တယ်။ဒါကြောင့်အရှိဇက်တင်မြင့်ကအကြောင်းတွေပဲပြည်သူတွေကသိကြတယ်ဝေဖန်ကြတယ်။ဒါကြောင့်မို့နောက်ကွယ်မှာရှိတဲ့လျှို့ဝှက်ချက်တွေကိုတည်ထားတဲ့တချို့ကကြတော့ကိုမှန်ရဲ့သားနဲ့အပြောခံရတယ်အချိန်မှားခံရတယ်ဒေါက်တာပေါ့မော်အကြောင်းကိုဆက်ရမယ်ဆိုရင်လွတ်လပ်ရေးပြီးတဲ့ဒေါက်တာပေါ့မော်ကလွတ်လပ်ရေးပြီးတဲ့အထိစောင့်ခဲ့တယ်ဒီလွတ်လပ်ရေးပြီးပြီးတော့ကြာမှ1950လောက်မှဒေါက်တာပေါ့မော်ကအဲ့ဒီလျှို့ဝှက်ချက်ကိုပြောပြခဲ့တယ်ငါတီးသမျှအိုးအချိန်ကဖွင့်ပြောခဲ့ရင်မင်းတို့အားလုံးခေါင်းပြုတ်နေပြီဒါတော့မှဘိုးချုပ်မူကြီးဟောင်ခင်ညိုကဒီဂျပန်ခေတ်တုန်းကတော်လှန်ရေးနေ့ကိုရက်ရွှေခဲ့တာမင်းကြောင့်ဒေါက်တာပါမော်ကြောင့်ဆိုဆွတ်ဆွဲလို့သူကမခံနိုင်လို့ပြန်ပြောပြတာဖြစ်တယ်။ဒေါက်တာပါမော်ကသူကဒလန်မဟုတ်တဲ့အကြောင်းသက်သေခံအဖြစ်ဘိုးချုပ်အောင်တော်မခိုးခင်သူရေးခဲ့တဲ့စာတစ်စောင်ကိုသူကပြခဲ့တယ်။ဒါကြောင့်မလို့တော်လှန်ရေးကာလအတွင်းမှာအတွင်းစကားတချို့ပြုတ်ဝက်တချို့ကိုပြည်သူတွေတည်တည်နေတည်တည်နေဆိုပြီးချပြရဲဆိုတာမမှန်ပါဘူးပြည်သူတွေကိုတည်တည်နေဆိုပြီးချပြရဲလို့ထားအောင်ဒါဟာပြည်သူတွေပဲသိတာမဟုတ်ဘူးစစ်ခွေးတွေကအရှိဆုံးကတက်ကင်ပြီးနားဆွနေတယ်ဆိုတာအမြဲတည်းရှိထားဖို့လိုပါတယ်ဒါကြောင့်တီးခန့်ကြပါလို့တတ်ရှုရဲဆိုတာအကြောင်းပေါ်မှာတတ်ရှုလို့ရပါတယ်ရှင်โอเคပါရှင်ကျမဒီနေ့ဖတ်ပြရဲသောင်းမလေးရဲ့နာမည်ကတော့တော်လိုင်းရေးသစ္စာဆိုတဲ့သောင်းပါးလေးဖြစ်ပါတယ်အဲကျမဒီသောင်းပါးလေးကိုဖတ်ပြရတဲ့ရွေချက်ကတော့ကျမတို့ဒီတော်လိုင်းရေးကာလအတွင်းမှာကျမတို့ဒီတော်လိုင်းရေးပေါ်သစ္စာရှိရမယ်ဒါကြောင့်မျိုးလျှို့ဝှက်တဲ့နောက်ပြုတ်ဝဲရမယ်က
ကျမတို့ဒီပြည်သူတွေကိုချပြတဲ့နေရာကိုချပြရမယ်။ဒီပြည်သူတွေကိုချပြလို့မရသေးတဲ့ဟာဘူးချင်တတိမချပြပဲနဲ့ဘူးချင်မှာသူများတကာရဲ့ဒီပြောဆိုမှုတွေရှိတယ်ဆိုရှင်လည်းကျမတို့ကသီးခံအမှဖြစ်ပါတယ်လို့။ဒါကြောင့်မလို့ကျမရဲ့ဒီတောင်းမလေးကိုနားထောင်ပြီးတခြားနားထောင်ပြီးတော့လျှို့ဝှက်တင်တာကိုလျှို့ဝှက်ပေးကြပါလို့တောင်းဆိုပါအရှင်။ကျမဒီဗုဒ္ဓဟူးနေ့တိုင်းမှာပြည်စီမာ TV မှာကျမရေးထားတဲ့တောင်းမလေးကိုဖတ်ပြမှာမလို့နားဆင်ပေးကြပါလို့ကျေးဇူးများရှိတင်ပါတယ်။